ဝင်မင်္ဂလာပါဒီနေ့အလုံးနဲ့ကြူဒီမဲ့ရှင်လေးရတော့ဝိုင်းလေးတီးဆိုထားတဲ့တာဝန်အရာဆိုတဲ့ရှင်လေးပဲဖြစ်ပါတယ်နေလို့ရောကောင်းရဲ့လားရင်လို့ရောချစ်သေးလားရင်လို့မြို့တွေ့တဲ့ခါဘုညာဘုညာမစ်ကအနယ်လေးတော့မမိတာပြင်မာရအေးနေလားချင်ရှိတဲ့တည်းရပါဒီရှင်လေးကလူငယ်လေးကြားထဲမှာလည်းရေပန်းစားလို့ပေါ့ပပလေးနဲ့ဆိုလိုကောင်းတဲ့ရှင်လေးတစ်ပုဒ်ဖြစ်ပါတယ်ဒီရှင်ရဲ့ original key ကတော့ C key ပဲဖြစ်ပါတယ်တော့မိန်ကလေးတီးဆိုမယ်ဆိုရင်ကပူပြုတ်ပြီးကျွန်တော် C key နဲ့ပဲဒီကတော့ရပါတယ်အခုကျွန်တော်ကကပူနှစ်ပါးမှညှက်ပြီးတော့ C key နဲ့ပဲဒီကတော့ဖြစ်ပါတယ်ဒီရှင်မှာကမ်းမကော်ရီယာ C F D minor D minor G ပဲဖြစ်ပါတယ်ဆိုဒီရှင်းကိုဂရက်လက်ထံနဲ့မြူးကြွတီးခတ်လို့ရအောင်လက်ခတ်ပုံစံကကျွန်တော်ဒီရှင်းတဲ့ပုံလုံးကိုဒီလိုလက်ခတ်လေးနဲ့ဒီခတ်တော့တာဖြစ်ပါတယ်အခုကျွန်တော်နဲ့စသုံးတူတူဒီကြည့်ပါမယ်နေလို့ရောကောင်းရဲ့လားရင်လို့ရောချစ်သေးလားရင်လို့မြို့တွေ့တဲ့ခါဘုညာဘုညာမစ်ကအနယ်လေးတော့မမိတာပြင်မာရအေးနေလားချင်ရှိတဲ့တည်းရပါရင်လုံးမှုတွေ့တဲ့ခါဘာဘာညာညာစရာများညာပလန်းစမထမ်းလေးကချိန်မှန်တော့အေးရနုံးမစ္စပုံငါကိုလွမ်းနေချောင်းလေးဖုံးဆက်ပါတကံလေးအိမ်မရတာမျိုးရှိရင်ငါရဲ့တပုံလေးကိုနေခုံးနေပါချိန်မှန်တော့လမ်းမအောင်လုံးကရှုံးနေလေအိမ်မထဲတော့မလိုက်ပါဒီရာရာမရာရာပါဒါဝင်ရတော့လွန်ပေးပါနေလို့ရောကောင်းရဲ့လားရင်လို့ရောချစ်ရဲ့လားရင်လုံးမျိုးတွေ့တဲ့ခါဘုညာဘုညာမစ်ကနည်းနည်းလေးတော့မမိတာပြင်မာရအေးနေလားချင်ရှိတဲ့တည်းရပါဒီလိုမျိုးမတွေ့တဲ့ခါဘာဘာညာညာဆရာများညာဘလာရှောင်းဆန်းနေကွာချိန်မှန်တော့အေးရနုံမစ်စပုံငါကိုလွမ်းနေချောင်းလေးဖုံးဆက်ပါတကံလေးအိမ်မရတာမျိုးရှိရင်ငါရဲ့တပုံလေးကိုနေခိုးနေပါချိန်မှန်တော့လမ်းမအောင်လို့တရှုံနေတဲ့အိမ်မထဲတော့မလိုက်ပါတတိယရမရရပါဒါဝင်ရတော့လမ်းပေးပါတတိယရမရရပါဒါဝင်ရတော့လမ်းပေးပါโอเคဒါဆိုတော့ဒီရှင်ကိုအဆောဆုံးတိကျနိုင်မယ်လို့ညွှန်လင်ပါတယ်နောက်ချင်းတဲ့ပုံမှာပြန်လည်တွေ့ကြပါမယ်ကျေးဇူးတင်ပါတယ်